ခုနေရာမှာဟောပြောခွင့်ရတဲ့အတွက်ကျွန်မကျေးဇူးအများကြီးတင်ပါတယ်ဟောပြောပွဲကိုကြောက်ရွံ့လာကြတော့ဆရာတော်များနဲ့ဒီနေရာမှာလာပြီးတော့အလုပ်လုပ်ကိုင်နေကြတဲ့ကျွန်မတို့ရဲ့ညီကိုမောင်နှမတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်စောင့်ဆိုင်နေရတာရောဟောပြောပွဲတွေကိုနားထောင်နေရတာရောကြာပြီးမှလို့ကျွန်တော်တို့လည်းအများကြီးပြောရမှာအားတော့အားနာပါတယ်ရှင်ဒါပေမဲ့စာပြီးဟောပြောပွဲဆိုတာကြောင့်ကျွန်မလည်းကျမတည်ထားတဲ့စာပေဆိုင်ရာလေးတွေပဲမျှဝေသွားမှာပါအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါကျမတို့ပြည်တွင်းမှာဟောပြောပွဲတွေလုပ်ရင်အခုလောက်ဝင်ရတခါမှမတွေ့ဘူးပါဘူးကျမပြည်ပမှာဟောပြောပွဲလုံးမှာပဲကိုယ့်နိုင်ငံသူနိုင်ငံသားကိုယ့်ရဲ့မောင်နှမတွေဒီလောက်အများကြီးကိုမြင်ရတာဝမ်းနေရသလိုဝမ်းသာရပါတယ်ဝမ်းသာရတာကတော့ဘယ်နိုင်ငံကိုရောက်ရောက်ကိုယ်နိုင်ငံကသူတွေလာကြတယ်ဆိုရင်အပြေးလွှာကြိုကြတယ်စာပေဟောပြောပွဲတွေဆွေးနွေးကြမယ်မျှဝေကြမယ်ဆိုရင်အချိန်ပေးပြီးတော့တကယ်တော့ကျွန်တော်တို့နိုင်ငံသားမှလုံလုံရင်အချိန်နဲ့လာကြရကြတာပါအဲ့တော့အခုလိုမျိုးအချိန်ပေးပြီးတော့လာနားထောင်ကြတဲ့အတွက်ကျွန်မဝမ်းသာရပါတယ်ဝမ်းနေရတာကတော့ကျမတို့ရွယ်သူတွေတကယ်နိုင်ငံအတွက်ရတနာတစ်ခွေအရေးကြီးလာတဲ့လူတွေအများကြီးဒီနိုင်ငံမှာတစုတဝေးတွေတွေ့လိုက်ရလို့ပါပဲကျမတို့စကားပြောကြည့်တော့ဒီကိုရောက်နေကြတာတချို့ကတိတ်မကြသေးဘူးတချို့က10နှစ်တချို့က15နှစ်တချို့ဆိုရင်နှစ်အစိတ်အဲ့လောက်ကြီးကိုရှိနေကြတဲ့သူတွေပါနေတာကိုတွေ့ရတဲ့အတွက်ဝမ်းနေဝမ်းသာကြီးပါဝမ်းနေဝမ်းသာဆိုတဲ့စကားကိုထပ်ပြောရရင်ဝမ်းသာစရာကောင်းတာကတိုးတက်နေတဲ့နေရာတစ်ခုမှာနေနေကြတဲ့အတွက်ဒီနိုင်ငံတိုးတက်အောင်ဘလို့ရုန်းကန်သွားကြသလဲစက်မှုလက်မှုလုပ်ငန်းတွေဘလို့လဲပတ်သွားကြသလဲသူတို့နိုင်ငံကဝန်ဆောင်မှုလုပ်ငန်းတွေကိုဘလောက်ပြည့်ဝပေးသလဲဒါတွေကိုကျွန်တော်တို့အတူယူလို့ရတယ်အတူယူကြတဲ့သူတွေကျွန်တော်တို့နိုင်ငံသားတွေအများကြီးတည်ရောက်နေတယ်အဲ့ဒါဝမ်းသာစရာပါဝမ်းနေစရာကောင်းတာကအဲ့ဒီလူတွေကျမတို့နိုင်ငံတွေကိုပြန်ရောက်မလာသေးတာကျမဝမ်းနေပါတယ်။ဒါကြောင့်ဆရာတော်ရှေ့ကပြောသွားသလိုပါပဲကျမတို့နိုင်ငံကကျမတို့နိုင်ငံသားတွေအားလုံးကိုမြုံနေကြပါတယ်။ကျမအားလုံးကိုကိုကျန်းစားပါတယ်။ကျမပြည်ပနိုင်ငံကိုသွားတိုင်းတစ်ရက်နှစ်ရက်ဒါမှမဟုတ်ရင်ကျမတို့လေဆိပ်ကိုရောက်တာနဲ့အင်တာနက် call တွေဖွင့်ပြီးတော့ကျမတို့အိမ်ကမိသားစုတွေကိုဖုန်းပြောကြပါတယ်။ကျမတို့ဘယ်ရောက်နေပြီ၊ဘယ်သူတွေနဲ့တွေ့နေပြီ၊အဆင်ပြေတယ်၊စားအောင်လားအဆင်ပြေတယ်၊နေရတာအဆင်ပြေတယ်။အခုဆိုရင်ကျမအမေပါလာတယ်။အဲ့တော့ကျမအဖေကိုလှမ်းမိအကြောင်းကြားရတယ်၊ကျမအမတွေကိုလှမ်းမိအကြောင်းကြားပါတယ်။ကျမနိုင်ငံထဲမှာခီးသွားရင်လည်းအဲ့လိုပါပဲ။ကျမတစ်ခါတစ်ခါခီးသွားရင်15ရက်ရက်20လောက်ကြာတတ်တယ်။ကြာတတ်ပေမဲ့လည်းခီးသွားလို့များ4-5ရက်တော့မကြပါဘူးတရက်နှစ်ရက်ဆိုရင်ပဲကျမအမေကိုဖုန်းဆက်တယ်အမေသမီးနေကောင်းတယ်မမေသမီးပြန်လာမယ်နော်ကျမအဲ့ဒါဖုန်းဆက်တယ်အဲ့တော့ဒီမှာထိုင်နေတဲ့ကျမရဲ့ညီကိုမောင်နှမတွေလည်းကျမကိုကျန်းစားပါတယ်သူတို့လည်းသူတို့မိသားစုလွှမ်းရှာမှာပေါ့မိသားစုနဲ့အတူတူနေချင်ကြမှာပေါ့ကျမအိမ်ပြန်တဲ့အခါကျမလည်းလှုပ်လှုပ်ရတယ်အလုပ်လုပ်လို့အိမ်ပြန်သွားတဲ့အခါအိမ်ကိုဝင်လာရင်အခန်းထဲမှာအဖေနဲ့မိရှိတယ်။အဖေမမီအိမ်ပြန်လာပြီ။အဲ့ခါကျရင်အဖေနဲ့မမီဟာပြန်လာပြီလား။ပြောပါဦး။ဘာလို့ထူးခြားတာရှိတယ်အပြင်မှာ။ဟာမမီရဲ့ကားချက်တယ်။ကားကဘလို့အလုံးမှာဘလို့ရုံးမှာဘလို့။အော်ကျမတူလေးတွေတူမလေးတွေရှိတယ်။သူတို့ကကျမအန်နီကျူလို့ခေါ်တယ်။အန်နီကျူပြန်လာပြီလား။အေးပြန်လာပြီ။ဘလို့နေလဲအเจ้าမှာအဆင်ပြေလား။ကျမအမားတွေဆိုလည်းအဲ့လိုပဲ။မမယူရေမမကြီးရေပြန်လာပြီလားကျမတို့မိသားစုကနေတိုင်းရလို့ပါပဲအဲ့တော့အဲ့ဒီမိသားစုလေးကိုခွဲခွာရလို့ကျမပြည်ရင်းထဲမှာခီးထွက်ရင်းလဲမိသားစုလေးကိုကျမဖုန်းဆက်တယ်လွမ်းနေဘယ်ကနေပဲရောက်ရောက်15ရက်ရက်20လောက်ဆိုရောက်တဲ့နေရာကနေရှိတဲ့အလုပ်တွေအကုန်ဖျက်ကျမနဲ့တည်တဲ့သူတွေလည်းတည်တယ်ကျမအယံလွမ်းတတ်တယ်အလုပ်တွေရမ်းများနေရင်အလုပ်တွေကြားနေရင်ဟာပြက်မဲ့ပြက်မဲ့အိမ်ပြက်မဲ့အမေကို
အမေနဲ့ဆုံချင်တယ်အမေနဲ့စကားပြောချင်တယ်အဖေနဲ့တွေ့ချင်တယ်အဖေနဲ့စကားပြောချင်တယ်တော်ပြီဖေနဲ့မမေနဲ့နားမှာပဲပြန်နေချင်တယ်ကျမအရောက်အောင်အေးပြန်နေပြီးပေါ့လာရင်လဲကျမလွမ်းနေကျမအခုဆိုရင်9ရက်နေမှပြန်ရမယ်လို့ပြောတယ်ဆရာတော်ကျမလျှောက်တယ်ရှင်ဖျားတပည့်တော်3ရက်နေလောက်ပြန်ချင်တယ်အိမ်ကိုလွမ်းလို့အိမ်ကိုတတိယလို့အဲ့တော့ဒီဟောပြောပွဲခန်းမထဲမှာထိုင်နေတဲ့ကျမရဲ့ညီကိုမောင်နှမတွေကိုလည်းကျမကိုချမ်းစားတယ်သူတို့လည်းလွမ်းရှာပါဘာပဲပြောပြောငပိရည်နဲ့ချင်းဟင်းပဲစားရစားရကို့အဖေမေညီကိုမောင်နှမတွေနဲ့ဝိုင်းဖွဲ့ပြီးစားရတယ်ထမင်းဝိုင်းတော့စားမဝင်ဘူးဒီနိုင်ငံကြီးဘလောက်တာယာတယ်ပြောပြောရွှေတကုံဖျားကြီးကိုကိုယ်တိုင်ဖူးရလာလားကံကောင်းတာမရှိဘူးကြိုက်တီကိုဖရာကြီးကိုတက်ပြီးတော့ဖူးလိုက်ရတဲ့အရာသာဘာနဲ့မှမတူဘူး။အင်းလေးကံတွေကကို့နိုင်ငံသားတွေပြုံးနေတဲ့အပြုံးကိုကြည့်ရလာလား။ဘေဟာကမှအမောပြေမှမဟုတ်ဘူး။ဒါကြောင့်ဒီနေ့ဒီနေရာမှာထိုင်နေကြတဲ့သူတွေကိုကျမထပ်ပြီးပြောပြရစီကျမကိုချမ်းစပါတယ်။သူတို့ပြောင်းချင်ကြမှာပါပဲ။အဲ့တော့ကျမဒီကူညီတဲ့လုပ်ငန်းတွေ2009ခုနှစ်လောက်ကကျမစလုပ်ခဲ့တယ်အခုဆိုရင်ကျမ10နှစ်ပြည့်သွားပါပြီအဲ့ဒီဒေတာတွေကိုတွားတိုင်းတွားတိုင်းကျမတို့ဒေတာတစ်ခုကိုရောက်တဲ့အခါစာတင်ကြောင်းမဲစောင့်မဲပြောပြောရေရင်းမဲတူးမဲပြောပြောရွာလူတွေကိုကျမတို့ခေါ်ကြတယ်ကဲရွာထဲမှာရှိတဲ့လူတွေအကုန်လာခဲ့ကြရွာလူကြီးတွေရွာကရှိတဲ့လူကြီးတွေလူငယ်တွေကလေးတွေအကုန်လာခဲ့ကြကိုယ့်ရဲ့ကိုယ့်ရွာကြောင်ဆွေးနွေးကြမယ်လို့ပြောရင်ဖိုးကြီးဖွားကြီးတွေကခလေးလေးတွေဆွဲပြီးတော့ထွက်လာကြတယ်ပထမတော့ကျမသိပ်မထူးဆန်းဘူးအော်လူငယ်လေးတွေကြောင်တက်နေမှာပဲလူငယ်လေးတွေအပြင်ထွက်လုံးလုံးနေမှာပဲအပြင်ထွက်လုံးလုံးတယ်ဆိုတာရွာထဲမှာပဲပေါ့နော်ရွာပြင်မှာလုံးထွက်လုံးနေတာပဲလို့ကျမထင်ခဲ့တာရွာတိုင်းရွာတိုင်းကျမတွေ့တဲ့အခါစိုးရိမ်လာတယ်။မြို့တိုင်းမြို့တိုင်းတွေ့ရတဲ့အခါစိုးရိမ်လာတယ်။ပြည်နယ်နဲ့အတိုင်းတော်တော်များများမှာတွေ့ရတဲ့အခါကျမတို့အဲ့ဒါဟာတော်တော်ကိုစိုးရိမ်စရာကောင်းတယ်။တချို့ကဖားကတ်မှာကြောက်သွားတူးကြတယ်။တချို့ကထိုင်းဘက်ကိုလုံထွက်လုံကြတယ်။တချို့ကမလေးရှားကိုထွက်ပြေးလုံလုံကြတယ်။ကျမတို့နိုင်ငံထဲမှာတကြီးရွယ်အိုတွေနဲ့ကလေးတွေပဲကြံခဲ့တယ်။အဲ့တော့ဒေသတွေမှာကျမတို့စာတင်ကြောင်းတွေစောင့်မယ်ဆိုရင်ဦးစီးနိုင်တဲ့သူတွေမရှိဘူး။လူငယ်လေးတွေအကုန်ပြင်ရောက်နေကြပြီ။အဲ့ဒီအချိန်မှာကျမတို့လူငယ်လေးတွေရဲ့စူးစမ်းအားထုတ်မှုနဲ့ဘေးနားနိုင်ငံတွေတိုးတက်ကုန်တယ်။ကျမတို့နိုင်ငံဘလောက်ယုံယုံရှင်လဲပွက်ထဲကမထွက်နိုင်ဘူး။လူငယ်တွေမရှိဘူး။အယံဝါနဲ့ဆရာကောင်းပါတယ်။ဆရာတော်တွေရှိမှပြောသွားသလိုကျမတို့နိုင်ငံထဲမှာမိဘမယ်ကလေးတွေလည်းမရေနိုင်ဘူးစွန့်ပစ်ခံရတဲ့တက်ကြီးရွယ်တွေလည်းမရေနိုင်ဘူးနိုင်ငံမှာလူကြီးရှိတယ်လူငယ်လူကြီးရှိတယ်လူငယ်ရှိတယ်ကလေးရှိတယ်အဲ့ဒီ၃ဘိုင်းမှာကြားရလူငယ်ဆိုတဲ့ကဏ္ဍလေးကခါပြတ်တယ်လို့ပျောက်သွားတဲ့နောက်လူကြီးရဲ့ကလေးရဲ့အဲ့ဒီကြားထဲမှာနိုင်ငံဟာရှေ့ဟိုဆိုတဲ့နေရာကိုအတော့ကိုရုန်းကန်နေရပါတယ်ဒါကျမတို့ပြည်တွင်းထဲမှာနေကြတဲ့သူတွေကပြည်ပမှာရောက်နေတဲ့ကျမတို့ညီကိုမောင်နှမတွေကိုပြန်ပြီးတရင်စကားပြန်ပါတာပါကျမတို့လည်းကူညီပါတယ်ပြည်နယ်နဲ့တိုင်းပြည်သွားတယ်စာတင်ကြောင်းနေဆောက်ရည်ရွှင်းနေတူးစာကြည့်လိုက်တွေဖွင့်စာဖတ်ဖို့တွေပြောညီမညမနာအခုဆိုရင်ကျမအစာရေနာနေတာပါကျမရှမ်းပြည်ဘက်ရှမ်းပြည်ဘက်ကရွာတရွာမှာရေလိုအဲ့လိုကျမရေရင်းသွားတူပြီးတယ်လမ်းမှာကားပြတ်တယ်ရှိတဲ့အစားအစာတွေကုန်သွားတယ်ကျမရက်ပေါင်းများစွာနိုင်ရည်ပေါင်းများစွာအစားမစားဘဲနဲ့နေရတဲ့အတွက်ငကိုတွေကနာနေတဲ့အစာရည်နာတယ်အဲ့တော့ကျမဒီခီးစဉ်ကိုမနေ့အားတမီလာခဲ့ရတယ်ခီးမလာတော့ဘူးလို့ဆုံးဖြတ်လိုက်ပြင်မဲ့ဒီပွဲကိုတက်ပြီးဟောပေးဖို့ဆရာတော်ကျမကိုပြောထားခဲ့တာကြားပါပြီနောက်တစ်ခုကကျမလေဒီပြည်ပမှာရောက်နေတဲ့သူတွေကိုကျမတစ်ခုခုသတင်းစကားပါနိုင်လိမ့်မယ်လို့ကျမကိုကျမယုံကြည်တယ်ဒီအတွက်ကျမရေမကောင်းတဲ့ထဲကနေလာခဲ့တယ်ဆိုချင်တာကနေဦးညာရောကျမတို့တွေဟောကျမအကိုပါတယ်သွားတယ်လာတယ်စူးစမ်းတယ်ဒါပေမဲ့
52年内干嘛？如今也，克里也被加拿大，迁移，不罗马怎么罗？什么队伍？哎呦，什么刚才啊？在哪里？怎么罗内干的嘛？蚂蚁骗你的？怎么？怎么罗内干也送偏你啊？苦怎么多嘞？哎，你妈答应哪里你的？ ดีจะแล้วนี่ก็ดีเท่ามาทางนี้เลยตัวเรือจะมาสั่งมือจะมาเทมาเลยมาจากไหนสิรอฉันมาเจอว่าปีเลยนี่เลยมีตาสุรีก็ดีมาลาบีรอเนี่ยบ้ามีอาจารย์จ้าเสียงเอาลูกหลานเราเลยไม่รู้จะมาเทมุมีตาสุรีจะยุ่งกันบ่ด้วยดีอย่างนี้จ้าล่ะเอาล่ะเข้าไปเนาะมีตาสุรีจะมาเรายุ่งกันนี่จ้าล่ะเออเอ็นี่จ้าลีมาจะมาบาดด้วยเลยสิรอฉันมาอยู่ที่เป็นยาตัวนี้ล่ะก็ตัวใหญ่ ตัวเราเองดาสุราไม่ติดเองบอกมาเลยอันยี่เจี๊ยส่งเลยอันยี่อันยี่เจี๊ยกูตั้งชื่อลูกกูคุยเรื่องวันเดียวมุ่ยทาร์เลยอันยี่คุยเรื่องวันเดียวเนี่ยจุดจุดนี้เลยจุดจุดไอเดียประกันกูทำยังไงได้ปีนคุยยังไงได้นอกจากก็ทัศน์เลยคุยยังไงได้คลีเลยฮะ ตั้งเอาหนีลงไงลงไงแอมมี่ตีเลยเสียวนี่มาล้านหนึ่งไอ้รู้ไอ้รู้มีอยู่ชิ้นเดียวที่ตายเลยตายที่เที่ยงมันมาเลยจับบุ๋มมาวะไอ้รู้ที่ตายเลยมีอะไรเพียงนี้เลย ไอ้รู้ไอ้รู้ที่ตามมาจะมาอยู่ที่เป็นยังไงจะมาอยู่ที่เป็นยังไงสุดเลยก็สาวเปลี่ยนแล้วก็เป็นลูกเสียไหมที่ลูกที่ลูกเสียหัวลูกหัวลูกเสียอะไรรู้จะมารู้ว่าเปลี่ยนหัวจ้วยแต่ชาวเสียจะคนละเสียจะลูกจีเรียนน้ำเลยเป็นลูกที่ลูกเสียเป็นลูกมันน้ำเลยคลีเรียนงานเนี่ยมันเปลี่ยนเลยเป็นลูกมันต้องเปลี่ยนลูกมีอะไรคลีเรียนไอ้รู้น้าเลยนายเนี่ยจะเรียนลุงเลย ใช่หูกองกีบ้าอย่างนี้เลยไอ้เราไอ้เด็ดตาเรื่องกูจะมารู้ว่าขณะขณะตัวบีร์บารีเว็บปีนี่ปีนี่อวสานีเปล่าปีปีตั้งชื่อนี่เปล่าลูกปีปีเอ็นนารีเปล่าสาวสาวจะมารู้กองยาเย็นมัวเด็ดตาแกนี่ฮะตัวเด็ดตาเปียกอุสังอามีเด็ดตาแกนี่ฮะตัวเด็ดตาเปียกอุสังในเนี่ยนี่จะมารู้กองยาแกไอ้เด็ดตาเนี่ยสังขวานเรนนี่ทำไมไม่ ตัวเด็ดตาโก้เปียกอุสังเลยลุงเอลี่ไม่ใช่หรอลูกจีเรียกูน่าจะรู้แต่จีบีตัวไม่อยากเข้าใจน้ำเลยคลีลี่บ้ามาน้ำเลยดิไอ้เจ้ามาลุงเอลี่ไม่ใช่หรอไอ้เราจะมารู้กันยังไงมูพี่เด็ดเด็ดตาเรื่องนี้ก็เด็ดตาโก้เปียกเลยอุสังยามเอ๋สุรินียามาแต่แกกูตั้งมาเลยน้าเลยแต่จวนเนี่ย มีอะไรเปลี่ยนจังเลยน้าเลี้ยนี่เลี้ยงเงี้ยเลยดิจังเลยมีอะไรตัวเด็ดไอ้รู้ถ้าเปลี่ยนยังไงที่มาไทยนี่เลี้ยงเงี้ยเลยอ่ะโอ้มีมาไหนงั้นโอ้มาเปลี่ยนจังมูนาลูกเปลี่ยนเปลี่ยนจังจ้าเลยเปลี่ยนจังจ้ามาวะเว้ยอารมณ์เปลี่ยนจังจ้ามาเว้ยตัวมีอะไรงั้นเปล่าตัวเด็ดนี่ตัวเด็ดนี่กูไหนงั้นกูรู้กงจีนี่เปลี่ยนจังจ้าเลย เขารู้ไหนไงเงาตุ้มยาระกาลีลาเลยตุ้มยาระกาลีจังงาตัดเลยเอลิสุเรกงูรู้จริงจ้าละเว้ยอารมณ์เลยตีไปเลยแต่เชนงะยามาไหนไงเงาเชนงะตะกันดูสุระเสียดังอาชามาเกาหลงจังนี่ไหนไงนักกาก้าปีนี้เต็มเจเนตุรีเชนงะมีมาลาบีจังตะเขียละคู่ร้อ ไปเอาหนูเสียกันปีอาจารย์บังกับกูปีอะไรฉันก็มาเสียจีรุบังกับมาเสียเว่ยทว่าจ้าเลยไอ้เล่าที่กูจะมาหนูไหนเงี้ยจะยังเข้าไปกูน่าเสียรับเบี้ยวดูเสียรับเบี้ยวดูอะไรก็ยังน่าจะเข้ามาเลยจงในกูไม่ทุ่มยาดูเว่ยจะมาหนูไหนเงี้ยจงในกูไม่ทุ่มยาดูพี่เนี่ย
ပြပမှာရောပြပရောက်နေတဲ့ကျမတို့နိုင်ငံသားတွေအဆင်ပြေသလားဆိုရင်နေ့စဉ်နဲ့များကျမတို့အမြဲတမ်းကြားနေရတယ်ပြပနိုင်ငံသားတွေအဆင်မပြေကြဘူး overstay တွေနေလို့ထွက်ပြေးရတယ်အရိုက်ခံရတဲ့အခါနိုင်ငံသားမဟုတ်လို့ဆိုတဲ့ခေါင်းစဉ်နဲ့ပို့ပြီးတော့အရိုက်ခံရတယ်နောက်တစ်ခုကမြန်မာနိုင်ငံကဆင်းရဲတဲ့အတွက်အနှိမ်ခံရတယ်အနှိမ်ခံရလို့ပို့ပြီးတော့အရိုက်ခံရှိတယ်တရားဝင်လာတာမဟုတ်တဲ့အတွက်အလို့သမားအခွင့်အရေးပြေဝမရတာတွေကြုံရတယ်နောက်တစ်ခုကိုယ့်လူမျိုးချင်းချင်းလိန်လို့ဒုက္ခရောက်တာတွေအများကြီးရှိတယ်ကိုယ့်လူမျိုးချင်းချင်းရောင်းစားလို့ပြဿနာဖြစ်ကြတာတွေအများကြီးရှိတယ်ပြပမှလည်းဇလန်းမျိုးစုံအဲ့တော့ကျမရဲ့အတိတ်တယောက်ရှိတယ်သူကအသက်55လောက်ရှိပြီခုချိန်ထိသမောလိုက်ရရှာတယ်โอ้บาลุตมอลောက်ไล่เนี่ยแหละตมอทาลากกองน่ะเว้ยหลูပြောရင်ย่าได้ลากฤเองกูเปลี่ยนปို့เลยเปลี่ยนไปเลยだใบแม้เองก็สุทาไม่ซ้องทาวปี้တော့ปี้ดิไม่สุทาวเอ้อดิอ่ะหลูเนี่ยเปลี่ยนลาจนเลยโหมาซีวายไอ้ฉี่ตะจาဖြင့်เปลี่ยนลาจนเลยကိုယ်နိုင်ငံမှာစီးပွားရေးခြေတရားဖြစ်ရင်ဒီကနိုင်ငံကလူတွေပြန်လာကြတယ်။ဒါပေမဲ့စီးပွားရေးခြေတရားမဖြစ်ဘူး။စီးပွားရေးခြေတရားမဖြစ်တဲ့အတွက်ဒီမှာဆက်လုပ်ရတယ်အသက်ကြီးတဲ့ထင်နေရတယ်။လက်ကတွေပဲပို့နေရတယ်။ဟိုမှာလည်းအိပ်ပေါက်နဲ့ဖောက်ောက်တလို့ဖြစ်တယ်။ဒီတော့စာဖတ်ကြဆိုဆိုရဲစီကိုပြန်သွားကြရအောင်။ကျမတို့ပြပရောက်နေတဲ့သူတွေပို့ပြီးတော့စာဖတ်စီကြပါလေဒီနိုင်ငံကျမတို့နိုင်ငံကျမအရင်တုန်းကပထမပြန်တော့ကကျမည၈နာရီဗန်ကောက်ကနေကျမပြန်တယ်၈နာရီခွဲ9နာရီ45လောက်ပြန်ကုန်မျိုးဝင်နေပေါ့နော်ဆိုတော့၈နာရီလောက်ဗန်ကောက်ကနေလေးမြန်ထွက်တော့ဗန်ကောက်မြို့ရေးတစ်မြို့လုံးကထိန်လင်းနေအောင်မြင်ရတယ်၈နာရီ45ရန်ကုန်မြို့လေစိတ်ဆိုင်တော့တော်တော်များများကြီးပြက်နေတယ်။ပြောတာကအရင်ခင်မိနေတဲ့နေရာခင်မိနေတဲ့နေရာမှာဒီလူတွေနေနေကြတယ်။ခုနကကျွန်မပြောသလိုသူတို့တွေရဲ့ဝန်ဆောင်မှုသူတို့တွေရဲ့စူးစမ်းအားထုတ်မှုသူတို့တွေရဲ့တီထွင်ကြံစမှုတွေကိုဒီလူတွေကောင်းကောင်းရနေတယ်။လူလေးသန်းလောက်ဒီနိုင်ငံရဲ့စက်မှုလက်မှုလုပ်ငန်းတွေမှာပါဝင်နေတယ်။ဒါတွေကိုကျွန်တော်တို့သိရင်ကြားဖို့ချိန်ရှိတယ်။အဲ့ဒီတင်ယူချတဲ့တင်ယူထားတဲ့သူတွေကပိုစာဖတ်စီကြတယ်ပြည်တွင်းထဲမှာကြံနေသေးတဲ့အသိပညာအားနည်းနေတဲ့ကိုလူမျိုးတွေကိုနိုင်ငံသားတွေကိုတိုင်းပြည်ကသူတွေမျှဝေစီကြတယ်မဲဆိုင်ကိုကျမသွားတော့လက်ဖက်ခင်းကိုပြပြီးတော့လက်ဖက်နဲ့လှုပ်တဲ့ကော်ဖီလက်ဖက်နဲ့လုပ်တဲ့ကိတ်မုံတွေရောင်းပြီးတော့လက်ဖက်ခင်းကိုလှနေအောင်လုပ်တယ်အဲ့ဒီမှာလူတွေဓပုံတွေရိုက်ကြတယ်ဓပုံတွေရိုက်လေလေသူ့ရဲ့နေရာကျညာပြီးသားဖြစ်လေလေပဲဘာဝင်ကြီးမှမကောက်ဘူးအခမဲ့ကြောင်ကြနေတာလှနေအောင်လုပ်ထားတယ်ဒီလက်ဖက်ကနေဒီလိုပစ္စည်းတွေထုတ်လို့ရတယ်ဆိုတော့ကောင်းကောင်းထုတ်ပြီးရောင်းပြတယ်လူတွေကအဲ့ဒီကိုအလှပတွေလာချင်းရင်းနဲ့ကော်ဖီတောင်းရင်းနဲ့ကိတ်မုံစားရင်းနဲ့ဒီလိုမျိုးဝင်ငွေကိုတည့်ယူနေတာဒါလေးတွေကိုဒီနိုင်ငံမှာရှိနေတဲ့သူတွေကပြည်တွင်းထဲမှာရှိနေတဲ့သူတွေမျှဝေစေချင်တယ်စောက်ဖတ်စေချင်တယ်ဆိုတာကစောက်ဖတ်တဲ့သူကကိုယ်ပိုင်ဗရင်းမောက်ရှိရတဲ့သူတွေစောက်မဖတ်တဲ့သူကသူများဗရင်းမောက်ကနေကြည်ရတဲ့သူတွေစောက်ဖတ်တဲ့သူကကိုယ်ဗရင်းမောက်ကနေဖွင့်ပြီးလောကယူကြည်တယ်စောက်မဖတ်တဲ့သူကသူများဗရင်းမောက်ကနေမြင်သမျှကိုထိုင်နှားထောင်လာ။အော်ဟုတ်လား။အော်ဟုတ်မှာပေါ့နော်။နောက်တစ်ခုကစာမဖတ်တဲ့သူတွေလိန်ခံရတယ်။ဆရာတော်ကြီးတပါးပြောတယ်။ကြကြနနသာလိန်နဲ့လိန်ခံနေတဲ့သူတွေကတန်းစီနေရပဲတဲ့။စေတနာရှိလို့ပါဆိုတဲ့စကားတွေနဲ့လိန်ခံခဲ့ကြတာ။ဘလောက်များပြီလေကျမတို့အ
ချင်းချင်းတော့ဆိုတဲ့စကားတွေနဲ့ကျမတို့အလိန်ခံခဲ့ကြတာအများကြီးပဲဆက်လဲလိန်ကြုံမှာပဲကျမတို့လူမျိုးတွေစာမဖတ်ကြတဲ့၍ကျမတို့လူမျိုးတွေကိုယ်ပရင်းပေါက်ကြီးနဲ့ကိုယ့်အကိုကိုယ့်လောကကြီးကိုကိုယ်မကြည့်ကြတဲ့၍လိန်ဦးမှာပဲလိန်တော့အဖြစ်မဟုတ်ဘူးလိန်တဲ့သူကလိန်ရတာပျော်လို့ကိုသူကလိန်တာလိန်တာသူ့တဘာဝကျမတို့ကလိန်ကိုလိန်နာကိုလိန်နဲ့မတီးပဲနဲ့ယုံနေတာကျမတို့ရဲ့အပြစ်လိန်တဲ့လူကသူ့အကုသုံနဲ့သူသွားမှာဒါပေမဲ့ခုလက်ရှိငရဲကြပြီးကြံနေတာကျမတို့လေဒုက္ခရောက်ပြီးကြံနေတာအဲ့တော့ကျမတို့ကိုယ်ပိုင်ဗရင်းမောက်တွေရှိဖို့လိုကြီးခုနကလို့တဘာဝပေါက်နေတဲ့လက်ဖက်ပင်တွေကိုလှလှလေးလှုပ်ပြီးတော့ကြီးညာပြီးတော့နိုင်ငံတကာရဲ့ဝင်ငွေတွေကိုယူနေကြတဲ့အချိန်မှာလက်ဖက်ကိုစားတောက်ကုန်လို့ထုတ်ပြီးရောင်းနေတဲ့ကျွန်တော်တို့နိုင်ငံမှာဘာကြောင့်လက်ဖက်ခင်းတွေပြလို့မရအောင်မလဲမင်းဆိုင်ဘက်မှာအဲ့လိုလက်ဖက်ခင်းတွေကိုပြပြီးတော့နိုင်ငံတကာကဝင်ကြည့်ဝင်ပြီးတော့လေကြတပုံတွေရိုက်ကြအများကြီးပဲကျမတို့နိုင်ငံမှာအများကြီးပဲဒီထဲမှာဆိုရင်ရှမ်းပြည်နယ်ကလာတဲ့လူတွေရှိတယ်မွန်ပြည်နယ်ကလာတဲ့လူတွေရှိတယ်ကရင်ပြည်နယ်ကလာတဲ့လူတွေရှိတယ်မွန်တို့ကရင်တို့ကအင်မတန်လှတယ်အင်မတန်လှတဲ့နေရာတွေအဲ့နေရာတွေအများကြီးရှိနေရတဲ့ကျမတို့ဘာကြောင့်ဝန်ဆောင်မှုတွေထုတ်မပေးရရမှာလဲအဲ့တော့ဒီနိုင်ငံမှာရှိနေတဲ့လူငယ်လေးတွေကျမစာကိုဖတ်စေချင်တယ်အသိပညာအတတ်ပညာအတက်ပညာဖြစ်တဲ့စာသင်ကျောင်းမှာသင်ရတဲ့အတက်ပညာကျမတို့အားနည်းကောင်းနေခဲ့လိမ့်မယ်။မှတ်နေ။ကျမတို့ထက်အသက်ကြီးတဲ့ရွာတွေကိုသွားတဲ့အခါနှစ်တန်းပဲအောင်တဲ့သူတွေ၊သုံးတန်းပဲအောင်တဲ့သူတွေအများကြီးပဲ။ဒါပေမဲ့သုံးတန်းလောက်ပဲအောင်ပေမဲ့အခုချိန်မှာကုမ္ပဏီတွေအများကြီးပိုင်နေတဲ့သူတွေလည်းအများကြီးပဲ။ကျမတိတ်ကြိုက်တဲ့စကားတစ်ခုရှိတယ်။လူတိုင်း24နာရီပိုင်တယ်တဲ့။လူတိုင်း24နာရီပိုင်တယ်။ဒါပေမဲ့အတုံးချတဲ့ပုံမှာမူတည်ပြီးတော့အောင်မြင်တဲ့သူနဲ့မအောင်မြင်သေးတဲ့သူအဲ့ဒါကွာခြားတယ်။အဲ့တော့ကျမတို့အတန်းပညာဘလောက်သင်ခဲ့ရတယ်ဆိုတာအရေးကြီးတဲ့နေရာမှာအရေးကြီးလိမ့်မယ်။မှန်တယ်။ဒါပေမဲ့ကျမတို့အတန်းပညာပြန်သင်လို့မရတော့ဘူးဆိုရင်အတက်ပညာရင်သင်လို့ရတယ်အသိပညာရင်ရှာလို့ရတယ်အဲ့တော့ကျမတို့ကစာပေကြီးထဲမှာအတက်ပညာတွေအသိပညာတွေရှာစေချင်တယ်ကျမရမ်းသွားကြတဲ့ဇလန်းတို့တွေရှိတယ်ကျမတီဗီကြည့်လည်းမကြည့်ဘူးကျမမကြလည်းမကြိုက်ဘူးအချိန်ကုန်တယ်လို့လည်းထင်တော့ကျမတီဗီမကြည့်ဘူးဒါပေမဲ့အဲ့ဒီဒေါကူမန့်ထရီလေးကတော့ကျမသင်တန်းတစ်ခုမှာကျမဆရာတယောက်ကပြတာတောင်ကိုရီးယားနိုင်ငံပြန်လည်ထူထောင်ရေးလုပ်ခဲ့တဲ့အကြောင်းလေးကိုပြန်ရိုက်ထားတာအဲ့ဒီတော့ကပါခဲ့တဲ့သူတွေကပြန်ပြောပြတာအဲ့ဒီတောင်ကိုရီးယားနိုင်ငံရဲ့ပြန်လည်ထူထောင်ရေးမှာဘယ်သူတွေကိုအဓိကထားပြီးသုံးသွားလဲဆိုတော့လူငယ်တွေအရန်အောင်အောင်စရာကောင်းတယ်တောင်ကိုရီးယားနိုင်ငံကစပေးတင်တယ်နောက်တောင်ကိုရီးယားနဲ့မြောက်ကိုရီးယားဆိုပြီးထက်ခွဲတယ်အဲ့တော့မိရေးနှစ်ခါနားသလိုတိုင်းပြည်နှစ်ခါနာတော့အစိုးရကငါတို့ဆင်းရဲသွားပြီငါတို့နိုင်ငံရဲ့လက်ထဲမှာငွေဘလောက်ပဲရှိတော့လဲဆိုတာကိုပြည်သူတွေအားလုံးကိုကြေညာလိုက်တယ်ပြည်သူတွေကသူတို့မှာရှိတဲ့ပစ္စည်းတွေလက်ဝတ်တစားတွေယူပြီးအစိုးရကိုလာပေးတယ်ရော့တိုင်းပြည်ကိုတူတူပြန်လဲထူထောင်ကြမယ်ဆိုစကြတယ်မိမတွေကစပင်းတွေဖြတ်ရောင်းတယ်လူငယ်တွေအကုန်လုံးနိုင်ငံเจ้าကိုထွက်သွားတယ်လူငယ်တွေကုန်ထွက်အလုံးလုံးနိုင်ငံသားမှာတက်ကြီးရွယ်ဦးနဲ့ခလီတွေထားခဲ့တယ်ဒါပေမဲ့အစိုးရလူငယ်တွေပါမှားလိုက်လေတက်အောင်တင်းတဲ့လူငယ်လေးတွေကတစ်နေ့မှာ၄နိုင်ပဲအိတ်တယ်ညဆိုရင်စာတင်တယ်ညဆိုရင်အင်္ဂလိပ်စကားကိုတင်တယ်အတန်းပညာတွေကိုတင်တယ်ပညာရက်တွေကိုတင်တယ်ညဘက်တနေ့ကုန်အလုပ်လုပ်တယ်စက်မှုလက်မှုလုပ်ငန်းတွေအကုန်ဘလို့လေပတ်တယ်အကုန်ကြည့်အဲ့ဒီပညာတွေကိုသင်တယ်ရလာတဲ့ငွေတွေကိုနိုင်ငံတွေကိုပြန်ပို့တယ်လူကြီးတွေကစားဝတ်နေရေးအတွက်ဖြည့်ရှင်းပြီးကျန်တာတွေကိုသိမ်းထားတယ်သူတို့စီမံကိန်းတွေသူတို့သွားတာအဲ့ဒီအချိန်မှာ
ရေဒီယိုစထုတ်တယ်။အမေရိကရေဒီယိုကြည့်ပြီးတော့သူတို့နိုင်ငံကလူကရေဒီယိုစထုတ်တယ်။အဲ့ဒီရေဒီယိုထုတ်လို့မှုပုံမှာမူတည်ပြီးတော့နိုင်ငံထဲမှာစက်ရုံတွေထောင်မှဖြစ်မယ်။ဟာစက်ရုံတွေရှိမှဖြစ်မယ်။ဒီကြားထဲမှာအများကြီးပေါ့လေ။ခြားကိစ္စတွေအများကြီးရှိသေးတယ်။အဲ့တော့စက်ရုံတွေပေါ်လာတယ်။စက်ရုံတွေပေါ်လာတယ်လုပ်ငန်းတွေရှိလာတဲ့အခါအစိုးရကဘာပြန်လုပ်လဲဆိုတော့လူငယ်တွေကုန်ပြန်လာတော့တဲ့လူငယ်တွေကုန်ပြန်လာတော့သူများနိုင်ငံမှာအလုပ်သွားလုပ်နေတဲ့တောင်ကိုရီးယားနိုင်ငံသားလူငယ်တွေအကုန်ပြန်လာတယ်ဒါပေမဲ့သူတို့ကဒီတိုင်းပြန်လာတာမဟုတ်ဘူးခုနကပြောတယ်စက်မုတ်လက်မုတ်လုပ်ငန်းတွေကောင်းကောင်းလေးလာထားတယ်စက်ရုံတွေဘလို့လဲပတ်တယ်အကုန်ကြည့်ထားတယ်လုပ်ငန်းတစ်ခုမှာယာရူးကြီးရတယ်ယာရူးငယ်ကြီးဘလို့စီမံခန့်ခွဲသွားသလဲဘယ်လိုမျိုးကိုအောက်ချုပ်သလဲလူတွေကိုဘယ်နေရာမှာဘလို့ထားရသလဲအကုန်သူတို့ကကြည့်ထားတယ်ညဘက်မှာတင်ထားတဲ့ပညာရက်တွေအကုန်သူတို့မှာပါလာတယ်။အသိပညာတွေအတတ်ပညာတွေအများကြီးပါလာတယ်။အဲ့ဒီလူငယ်တွေကအဲ့ဒီလုပ်ငန်းခွင်တွေကိုထည့်လိုက်တဲ့အခါကြားတွေကိုအတောင်ပံတက်ပေးလိုက်တယ်။တောင်ကိုရီးယားနိုင်ငံကချက်ချင်းပြောင်းလဲသွားတယ်။အဲ့တော့ကျမကထပ်ပြီးတော့ပြောပြချင်ပါတယ်။ပြည်ပကိုရောက်နေတဲ့သူတွေဆက်ယုံနေအလို့ယုံနေတဲ့မှာလက်ပတ်မှုတွေဝန်ဆောင်မှုတွေအကြောင်းသူတို့နိုင်ငံက foreigner တွေကိုဘယ်လိုမျိုးဆွဲဆောင်နေသလဲ foreigner တွေကိုဘယ်လိုဝန်ဆောင်မှုတွေပေးသလဲဒါတွေကိုလိလာလို့ရနေတဲ့အချိန်မှာစာလဲဟိုဖတ်စေခြင်းနဲ့ကိုယ်တိုင်ကိုယ်ပရင်းပေါက်တွေနဲ့ကဘာကြီးကိုကြည့်စေခြင်းနဲ့ပြီးရင်မျှဝေစေခြင်းနဲ့ပြည်တွင်းထဲမှာကြံနေတဲ့သူတွေစီကိုအဲ့ဒီအတွေ့အကြုံတွေအဲ့ဒီရထားတဲ့ကိုစုစည်းထားတဲ့ပညာတွေမျှဝေစေခြင်းနဲ့ကျမတို့တို့တွဲလို့မှရမယ်ပြည်တွင်းထဲမှာနိုင်ငံတကာအတွေ့အကြုံမရှိဘဲနဲ့နေနေတဲ့ကုညီနိုင်တဲ့လုံနိုင်တဲ့လူငယ်တွေအများကြီးကြံနေတယ်ဒါပေမဲ့သူတို့မှာဒီနိုင်ငံမှာဘယ်လိုလုပ်နေရလဲဆိုတာသူတို့မသိဘူးအဲ့တော့ဒီနိုင်ငံမှာသိနေတဲ့လူငယ်တွေနဲ့ခုနိုင်ငံထဲမှာမသိသေးတဲ့လူငယ်တွေကျမတို့ပူးပေါင်းကြတယ်ကျမနားလည်ထားတဲ့ကျမနားလည်ထားပရာဟိတဆိုတာကျမနားလည်ထားတဲ့လူတွေကိုချစ်မြတ်နိုးခြင်းဆိုတာကကိုယ့်ပုံမှာမိခိုးတာမျိုးမဟုတ်ဘဲသူတို့ဘာသာသူတို့ယက်တီနိုင်အောင်ကူညီပေးတာအဲ့ဒါလူတွေကိုချစ်တာအဲ့ဒီလိုအခြေအနေမျိုးရအောင်ဖန်တီးပေးနိုင်တာကူညီခြင်းပရာဟိတလို့ကျမတို့ခံယူထားတယ်ဒါကြောင့်ကျမတို့နိုင်ငံရက်တည်သွားဖို့ကျမတို့နိုင်ငံကြီးပြန်လဲထပြီးတော့ဆက်သွားနိုင်ဖို့အတွက်အဲ့ဒီလိုမျိုးဒီဘက်မှာရှိနေတဲ့အတွေ့အကြုံတွေအသိပညာတွေပူပေါင်းခြင်းနဲ့စီးပူးခြင်းနဲ့အဲ့ဒီလိုမျိုးနဲ့ကျမတို့နိုင်ငံမှာပေါ်ထုတ်ဖို့ကြံနေသေးတဲ့ရည်ရွယ်ချက်တွေအများကြီးပေါ်ထုတ်လို့ရသေးတဲ့စိုက်ခင်းတွေအများကြီးပေါ်ထုတ်လို့ရသေးတဲ့ကျမတို့နိုင်ငံထဲမှာတဘာဝအလှတွေပုံရင်းကြံနေတယ်နိုင်ငံထဲမှာရှိနေတဲ့တစ်တေကိုရောင်းနေမှာနိုင်ငံထဲမှာရှိနေတဲ့ကြောက်စိမ့်တွေကိုရောင်းနေမှာဗရံများတွေကိုထုတ်နေမှာဓာတ်ငွေတွေကိုထုတ်နေမှာနိုင်ငံချမ်းသာတာမဟုတ်ဘူးမိကိုမထွက်ခဲနဲ့လက်ဖက်ပင်တွေကိုပြပြီးတော့အဆန်ယူလို့ရတယ်လို့ကျမတို့နိုင်ငံမှာအများကြီးယူလို့ရတယ်အဲ့ဒီຢာနေတဲ့လူငယ်တွေတကယ်ကိုအသိပညာရောအတတ်ပညာရောအလုံးကျွမ်းကျင်လုပ်နိုင်တဲ့လူငယ်တွေကျမတို့အများကြီးလိုအပ်တယ်ဒါကြောင့်ဒီအချိန်မှာစာပေါ်ဖတ်စီခြင်းနဲ့ခုနဆရာတော်ပြောတယ်တနှစ်နေလို့စာတအုပ်ဖတ်ဖြစ်တယ်လက်ညှိုးထောင်ဆိုတော့ထောင်တဲ့သူတွေရှိပါတယ်ကျမနောက်မှာရှိတယ်ကျမနောက်မှာထိုင်နေတဲ့အကိုတွေဆိုလည်းပြောနေတယ်သူတို့စာတွေဖတ်တယ်အများကြီးဖတ်တယ်ဆိုတော့အဲ့လိုမျိုးဖတ်စီခြင်းနဲ့အဲ့တော့ကျမတို့ကပြည်တွင်းထဲမှာနေရတဲ့လူတွေဖြစ်တဲ့အတွက်ဒီဘက်ကကျမရဲ့ညီကိုမောင်နှမတွေစာဖတ်ဖို့ကျမတို့ဘယ်လိုကူညီပေးရမလဲဘာတွေထန့်ဝေပေးရမလဲဘလို့လေလုတ်ပေးရမယ်။ကျမတို့ပြည်တွင်းထဲကလုတ်ပေးနိုင်တာရှိတယ်။ကျမတို့လုတ်ပေးခြင်းတယ်။အဲ့တော့ဒီဘက်ကလူတွေရတဲ့စာဖတ်ရတဲ့အချိန်မှာပညာတွေသင်စေခြင်းတယ်။ရတဲ့ပညာတွေသင်စေခြင်းတယ်။အချက်ပြုတ်တရားစာပေါ့နော်။ပြန်သင်စေခြင်းတယ်။သင်ပြီးရင်ပြည်တွင်းထဲကသူတွေနဲ့ပြန်မျှပြန်သင်ပြန်တွဲအဲ့ဒီလိုမျိုးနဲ့ကျမတို့နိုင်ငံကိုဆက်ခေါ်သွားစေခြင်းတယ်။စိတ်မကောင်းစရာတွေကကျမတို့နိုင်ငံထဲမှာအများကြီးပဲ
ထိုင်းနိုင်ငံနဲ့ထိစပ်နေတဲ့နယ်စပ်မြို့တွေအကုန်လုံးထိုင်းငွေကိုသုံးကြတယ်။ထိုင်းစကားတွေပြောကြတယ်။ထိုင်းနိုင်ငံကြီးပါဖြစ်နေတယ်။တရုတ်နိုင်ငံနဲ့ထိစပ်နေတဲ့နေရာမှာတရုတ်စကားပြောတယ်။တရုတ်ငွေသုံးကြတယ်။ဘင်္ဂလားဒေ့ရှ်နဲ့ကပ်နေတဲ့နေရာကတော့တည်တဲ့တိုင်းပဲ။ချန်စီယူတွေမရှိဘူး။အဲ့တော့ကျမတို့နိုင်ငံအသိပညာတွေအတတ်ပညာတွေပညာရေးတွေအားနည်းနေတယ်တဖြည်းဖြည်းနဲ့ဝါးစားခြင်းခံရမှာပဲလူမျိုး135မျိုးမှာနေ့စဉ်နဲ့အမျှအင်အားကြီးတဲ့လူမျိုးတွေကဝါးမျိုးလို့တိုင်းရင်းသားတိတ်တိတ်လေးတွေပြောင်းနေသလိုပဲအင်အားကြီးတဲ့နိုင်ငံတွေကတိတ်လို့အင်အားသေးတဲ့ကျမတို့နိုင်ငံတွေတဖြည်းဖြည်းနဲ့ကြုံကြုံလာတယ်ကျမတို့နိုင်ငံတွေမှာစိတ်ဝင်နေတဲ့လူမျိုးခွဲတွေရေတွက်လို့မရတော့ဘူးကျမတို့ပညာရေးတွေမှာအားနည်းခဲ့တယ်ပညာရေးတွေမှာအားနည်းခဲ့တဲ့အတွက်ရန်ကုန်မြို့မှာဆိုရင်အမှိုက်ကောက်တဲ့ကမ်ပိန်းကိုလုပ်ကြတာအခုဆိုရင်6လကျော်လာပြီခုချိန်ထိအမှိုက်ချနေကြတော့ခုချိန်ထိအမှိုက်ကိုပုံးထဲမှာပြစ်ဖို့ပြောလို့မရဘူးအမှိုက်ကိုချတယ်အဲ့ကုနာပြောသလိုစာမဖက်လာတဲ့သူတွေစာမဖက်လာတဲ့သူတွေအတန်းပညာအားနည်းခဲ့တဲ့သူတွေအတန်းပညာမှအားနည်းပါလေဆိုစာလည်းမဖက်ဘူးအဲ့အသိပညာလည်းမရှိဘူးတတ်ပညာလည်းမရှိဘူးဘလို့ပြောပြောမရဘူးအဲ့ဒါတွေကိုကျမတို့ပြန်ပြင်ဖို့အတွက်ကိုယ်တိုင်ဖက်မှရတော့မှာကိုယ်တိုင်ကိုစဖက်မှရတော့မှာအဲ့တော့ကျမတလောက်စာခုနှစ်အုပ်ရှိအုပ်ဖက်တယ်အချင်းရှိလည်းဖက်တယ်အချင်းမရှိလည်းဖက်တယ်ခရီးသွားရင်လည်းဖက်တယ်ရအောင်ဖတ်တယ်ဘယ်သူမှဘာမှမသိရင်တော့ကိုသိတယ်ကိုဗရင်းမောင်းနဲ့ကိုလောကကြီးကိုကိုကြည့်အဲ့တော့ကျမတို့နိုင်ငံကြီးကတော်တော်နောက်ကျနေပြီဒီနိုင်ငံမှာဒီလောက်လောက်ကျမတို့တွေ့ရတယ်နော်ဆိုတော့ကျမအတိတ်ကအမေရိကန်မှာနေတယ်အမေရိကန်မှာသူတို့စီစီစံတော့မခံဘူး။ဘာကြောင့်လဲဆိုတော့ကိုယ်နိုင်ငံကိုပြန်လာခြင်းတဲ့စီစီစံတော့သူတို့မခံကြဘူးတဲ့။အဲ့တော့စီစီစံမခံပေမဲ့အစိုးရကပြန်ခေါ်တဲ့အခါသူတို့ချက်ချင်းပြန်လာခဲ့ကြတယ်။အများကြီးပဲပြန်လာခဲ့ကြတယ်။အဲ့တော့ကျွန်တော်တို့နိုင်ငံတကာမှာရောက်နေတယ်။အမေရိက၊ယူရို၊အော်စီ၊ရှစ်တောင်အရှတွေအများကြီးပါ။ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအများကြီးကျွန်တော်တို့နိုင်ငံထဲမှာခုနဆရာတော်တွေပြောသလိုလူကြီးတွေကလေးလေးတွေကြံတဲ့အထိကိုအကုန်လုံးအပြင်ပြန်ထွက်နေကြတယ်။စာဖတ်ခြင်းနဲ့ပတ်သက်လို့ကျွန်မရွာလေးတီပါအကြောင်းပြောပြခြင်းလေအဲ့ရွာလေးတီပါကိုကျွန်မစာပြေဟောပြောပွဲသွားတော့စာပြေဟောပြောပွဲလောက်တာသူတို့အကျိန်60ရှိပြီ။စာရေးဆရာပေါင်းတပွဲမှာလေးယောက်ပဲဟောကျမတို့နိုင်ငံမှာအလားတောင်စာရေးဆရာများမယ်မထင်ဘူးသူတို့စီမှာရှိသမျှစာရေးဆရာမလာဘူးတဲ့စာရေးဆရာမရှိလားအဲ့ဒီရွာလေးကိုဟောပြောပွဲတွေလာတယ်စာကြီးတိုက်ကြီးကလည်းနှစ်60ရှိပြီစာကြီးတိုက်ကြီးစတဲကလေးကစာပြီးဟောပြောပွဲတွေလုပ်ခဲ့တာစာကြီးတိုက်ကလည်းနှစ်60စာပြီးဟောပြောပွဲရလည်းအကျဉ်60မြောက်အဲ့လောက်လောက်ထိကိုစာပေမှာသူတို့တွေကအရန်ကိုစိတ်ပါဝင်စားခဲ့ကြတယ်။သူတို့ရဲ့ရွာမှာလည်းနိုင်ငံသားကိုထွက်ပြီးလုပ်နေတဲ့သူတွေတော်တော်များရှိပါတယ်။အဲ့တော့နိုင်ငံတကာကိုလှုပ်ထွက်လုပ်နေတယ်။ဘာလှုပ်တွေထွက်လုပ်တလဲလို့မေးကြည့်တော့သူတို့နိုင်ငံသူတို့ရွာကနေလှုပ်ထွက်လုပ်တဲ့သူတွေတော်တော်များများကစင်ကာပူကိုသွားတယ်၊အမေရိကကိုသွားတယ်၊အော်စီကိုသွားတယ်။ဘာတွေလဲလို့မေးတော့ဆရာဝန်တွေတဲ့။အင်ဂျင်နီယာတွေတဲ့။တို့တော့ကိုအောင်ရယ်အေယောင်တွေတိုင်းမှာရှိတဲ့ရွာသေးသေးလေးကနေဆရာဝန်တွေအင်ဂျင်နီယာတွေနိုင်ငံသားမှာတော့တွားပြီးတော့အလုပ်ရလာတဲ့သူတွေဟာတော့လိုက်တာဘယ်ကနေတွားလဲလို့မေးရင်ကလေးတွေအကုန်လုံးစာကြည့်တဲ့နေရာမထွက်ဘူးစာဖတ်နေတာအဲ့တော့စာဖတ်လို့ဘာဖြစ်တယ်လဲလို့
မိကောင်းမီးလိမ့်မယ်စာဖတ်ရင်မဖြစ်တလဲလို့လောကဓာတ်ဝင်ဆိုင်နိုင်တယ်စာဖတ်ခြင်းဟာလောကဓာတ်ဝင်ဆိုင်နိုင်တယ်အရှုံးနေတဲ့ရင်ဆိုင်ရတဲ့အခါအနာမစီပြောနေရမှာပေါ့နော်အရှုံးနေတဲ့ရင်ဆိုင်ရတဲ့အခါစာဖတ်တဲ့သူကတီတီငင်ငင်ကြီးရင်ဆိုင်နေဘသူ့ဘိုးမှအကူကြီးမတောင်းဘူးစာမဖတ်တဲ့သူတွေကကူပါအောင်ကဲပါအောင်ဘယ်ပြတ်မှမသိဘူးဟာကဲကြပါအောင်ဟာမင်းတို့ကငါ့ကိုမကဲဘူးဘလို့ဖြစ်တဲ့ဘာဖြစ်တဲ့ညာဖြစ်တဲ့နဲ့အော်ကြီးကြေးလေးဖြစ်ဟာအဆင်မပြေလေးဖြစ်အကျွေးလေးနှစ်နောက်တော့ကိုယ့်ကိုတတ်သေးကျမကျမပြင်းပြင်းသွားတော့ကောင်မလေးတယောက်နဲ့တွေ့တယ်သူကဂေဟာတစ်ခုမှဂေဟာမှလာပြီးနေနေရတာကိုဝင်ကြီးနဲ့ဘာကြောင့်ကိုဝင်ကြီးနဲ့ဂေဟာမှရောက်နေရလဲဆိုတော့သူ့ယောက်ျားကသူ့ကိုကားဂိတ်မှာလာပစ်သွားတာတဲ့အဲ့ဒီကအဲ့ဒီမျိုးကိုလည်းတခါမှမရဘူးဘယ်သွားမှမသိဘူးအဲ့တော့ပတ်စံလည်းမရှိဘူးသူ့ပတ်စံနေအကုန်လုံးသူ့ယောက်ျားကယူသွားတာဆိုတော့အဲ့ကိုဝင်ကြီးနဲ့သူကဟိုဘာကြောင့်ပစ်သွားတာလဲဆိုတော့ဒီကိုယ်ဝင်ရလို့ပြစ်သွားတာတဲ့သူ့ယောက်ျားကကိုယ်ဝင်မယူရဘူးလို့ပြောထားတာတဲ့သူတို့အိမ်တော်ကြာတာ3နှစ်လောက်ရှိပြီတဲ့3နှစ်အတွင်းမှာနှစ်ကြိမ်တိတိသူ့ကိုရောင်းစားတယ်တဲ့အဲ့ယောက်ျားပထမတစ်ခါရောင်းစားတယ်သူအဲ့လိုပဲပြေးတယ်လွားတယ်အတိုက်ခံနေတဲ့ရန်ဆိုင်နေသူပြန်လာတယ်သူ့ယောက်ျားနဲ့ပြန်ပေါင်းတယ်ထပ်ရောင်းစားတယ်သူ့အဲ့ယောက်ျားနဲ့အခက်ခဲတွေကြားနေပြန်လာတယ်ပြန်ပေါင်းတယ်အခုတစ်ခေါက်လဲသူ့ကိုရောင်းစားတာဒါပေမဲ့ဘိုက်ထဲမှာကလေးရှိတော့ရောင်းမရဘူးတဲ့ရောင်းမရတော့သူ့ကိုအဲ့ဒီဂေဟာနားမှာပစ်ခဲ့တယ်ဆိုတော့သူအခုအဲ့ကလေးလေးကိုသူမွေးနေတယ်ပေါ့ဆိုတော့သူယောက်ျားလည်းဘယ်ဟာစမ်းမသိဘူးဘယ်ဟာလဲလို့ပြောတော့ပြီးပါမှာလှုပ်လှုပ်နေတာသူတို့နှစ်ယောက်လောက်နိုင်ငံထဲမှာလှုပ်လှုပ်နေတာသူတို့နှစ်ယောက်ဆိုတော့အဲ့တော့တကယ်လို့များသူသာစာဖတ်ထားမယ်ဆိုရင်တချို့လူတွေရဲ့အတွင်းသဘောကိုစာပီတွေကတဆင့်သိနေမယ်လို့ကျွန်မထင်တယ်။စာဖတ်တဲ့လူတွေကကျွန်မအထုပ်ပတ်တိစာပီအရင်ကြိုက်တယ်။အထုပ်ပတ်တိဖတ်များတယ်ပေါ့။ဆိုတော့ကျွန်မအထုပ်ပတ်တိဖတ်များတယ်ဆိုတော့ကျွန်မစာရေးဆရာတယောက်ကပြောတယ်။နင်ကလူလေပဲတဲ့။အထုပ်ပတ်တိစာပီဖတ်တဲ့သူကလေတဲ့လူလေတဲ့။လူတယောက်ကတဘွားလုံးမှာဘာတွေကြုံခဲ့တယ်ဘလူတွေမှားခဲ့တယ်ဆိုတာကိုနင်ကတခါတထိုင်နေနေနေကတင်လိုက်တာအဲ့အဲ့လိုတင်လိုက်တဲ့အတွက်သူကဒီလိုလုပ်ရင်မှားတတ်တယ်ဒီလိုလုပ်ရင်ဘလို့ဖြစ်တတ်တယ်ဒီလိုစိတ်သက်ကြတဲ့အချိန်မှာဒီလိုမျိုးနဲ့ပြန်ပြီးတော့အားတက်လာတယ်လို့ရေးထားတဲ့စာတွေကိုဖတ်ပြီးတော့အဲ့ဒီအမှားတွေအမှန်တွေကိုကတခါတည်းတင်လိုက်တာတော့စာပေတွေထဲမှာတချို့ကိစ္စတွေတချို့အမှားတွေကလေးတွေကိုဘလို့တင်ရမယ်ဆိုတာအစတယောက်နဲ့တယောက်ဘလို့စကားပြောရမယ်ဆိုတာအစစာပေတွေထဲမှာတင်ထားခဲ့ပြီတာရေးထားခဲ့ပြီတာဒါတွေကိုကျမတို့ရှာမကြည့်တာပဲရှိတယ်အဲ့တော့အဲ့ဒီ main ကလေးဒါအဲ့ဒီလိုရှာကြည့်ထားခဲ့မယ်ဆိုရင်ဒီယောက်ျားလေးရဲ့သဘောတဘာဝနဲ့ဇယိုက်ကိုသူတီကောင်းတီမှာပေါ့အဲ့တော့အဲ့ဒီဂီဟာမှာအဲ့လို main ကလေးမျိုးကျမထင်တယ်၁၀ယောက်၁၅ယောက်ကျမတွေ့တယ်ယောက်ျားတယောက်ကိုယုံတယ်လိုက်လာတယ်အဲ့ယောက်ျားရှိသမျှတွေရောင်းစားတယ်ဘယ်မှာနေလို့နေမှလည်းမသိနာမည်လည်းမသိဘာမှလည်းမသိဒုက္ခတွေရောက်တယ်ကိုဝင်ကြီးနဲ့အိမ်ရလဲပြန်မခေါ်အဲ့လိုမျိုးတွေနဲ့ဘဝပြတ်တဲ့သူတွေအများကြီးပဲနောက်စားလဲမှာကျမကြိုက်တဲ့ဟာရှိတယ်လောကကြီးပြည့်စုံနေတာတဲ့လူမိုက်တွေကြောင့်မဟုတ်ဘူးတဲ့လူလိမ္မာတွေနှုတ်ပိတ်နေလို့တဲ့လူလိမ္မာတွေနှုတ်ပိတ်နေလို့လောကကြီးပြည့်စုံတာအဲ့တော့ကျမတို့ကျမတို့သိထားတဲ့အသိပညာတွေကျမတို့သိထားတဲ့အတွေ့အကြုံတွေကျမတို့မှာရှိထားတဲ့ဘူဒ္ဓတာတွေမျှဝေဖို့အချိန်ကြပြီအဲ့တော့ကျမထပ်ပြောချင်ပါတယ်ပြည်ရင်းထဲမှာရှိနေတဲ့ကျမတို့တွေဒီကညီကောင်မောင်နှမတွေစာဖတ်ကြဖို့အတွက်ကျမတို့ဘလို့ကူညီပေးနိုင်လဲကျမတို့ပြောပြောနေဒူရိုင်းနဲ့အခုဆိုရင်ပြောကြတယ်သူများကိုကူညီတယ်ပရဟိတပရဟိတပရဟိတဆိုတာဘလောက်ကြာကြာရှိနိုင်ပါလေလေဘလောက်ကြာကြာမြင်းမြန်ပါလေလေကျမတို့ကိုယ်အသိကိုယ်ပညာကိုယ်ရည်ချင်းကိုယ်ပရင်းပေါက်တွေနဲ့လောကကြီးထဲမှာမမမမတ်
ရက်တီနိုင်ဖို့ကပို့ပြီးတော့ခိုင်ပါတယ်သူတစ်ပါးရဲ့အကူအညီကိုအမြဲတမ်းစောင့်မျှော်နေတာထက်ကိုယ့်အကူရက်တီနေတာရက်တီဖို့ကပို့ပြီးတော့ခိုင်ပါတယ်ဒါကြောင့်ဒီမြဲမှာမဟုတ်တဲ့အရာတွေကိုမှီခိုနေတာထက်ကိုယ့်ချစ်တော့ကိုယ့်လက်ကိုယ့်ရဲ့အုံနောက်အဲ့ဒီပုံမှာမှီခိုစေချင်ပါတယ်ကျမဒီကောင်းချုပ်နေတယ်ပုံမြင်လေးတစ်ပုဒ်ပြောပြချင်ပါတယ်အောက်မှာလဲတန်းနေတဲ့သူတွေရှိတော့ကျမပုံမြင်လေးပြောပြလိုက်မယ်ပေါ့နော်အဲ့ချင်လဲအဲ့ကြပေါ့လှည့်ပြီးတော့တခါတော့ငါတဲ့ကြောက်တောင်ထိန်မှာတိမ့်ငက်တည်းရဲ့အတိုက်ရှိရဲ့တဲ့တိမ့်ငက်တည်းကကြောက်တောင်ထိန်မှာပဲနေတယ်အဲ့တော့ကြောက်တောင်ထိန်မှာရှိတဲ့တိမ့်ငက်တည်းရဲ့အတိုက်ကနေတိမ့်ငက်ဥကလေးတစ်လုံးကအောက်ကိုပြုတ်ကြတယ်အောက်မှာပါရှိလဲဆိုတော့ကောက်ရိုးပုံရှိတယ်။နောက်ကောက်ရိုးပုံရှိတယ်ထားပါတော့။ကောက်ရိုးပုံပေါ့တိတ်ငက်ဥပလေးပြုတ်ကြတယ်ပေါ့။အဲ့တော့အဲ့ဒါကိုမြေသမားကြီးကမြင်တော့သူကတိတ်ငက်ဥလေးကိုကောက်ပြီးတော့အော်ဘာဥလေးလဲပေါ့ဆိုပြီးတော့သူကတက်ချန်တွေကိုထည့်လိုက်တယ်။ဘယ်တဲ့ကိုထည့်လိုက်တာလဲ။တိတ်ငက်ဥလေးကိုတက်ချန်တွေကိုထည့်လိုက်တော့ကျမကြီးကလည်းဝတ်တာပေါ့သူ့ဥကလေးအောက်မှာပြီးတော့ဒီလိုနဲ့တိတ်ငက်ကလေးအကောင်ပေါက်လာတယ်။ပေါက်လာတော့သူ့ပတ်ဝန်းကျင်မှာတွေ့ရတာကကြက်ပေါက်စာလေးတွေရဲ့ကြက်ကြီးကြီးရဲ့ကြက်မမီရဲ့ကြက်ဖေဖေရဲ့သူဒါတွေပဲမြင်တာ။အဲ့တော့သူ့ကိုယ်သူတိတ်ငက်မှန်းတော့မသိဘူး။မသိတော့တည့်ရကြတော့တိတ်ငက်ကလေးကကြက်တွေနဲ့တူအစာရှာနေရင်းနဲ့ကောင်းငင်မှာပြန်နေတဲ့တိတ်ငက်ကြီးကိုမြင်တာ။သူ့မိကိုသမီးတယ်။မမီရဲ့အဲ့ဒါဘာလဲတဲ့။အဲ့ဒါတိတ်ငက်တဲ့။ငှက်တည်းရဲ့မရင်ဟာတိတ်ငှက်တဲ့ဟာမီးရဲ့တဲ့ဒါကသူ့လိုဖြစ်ချင်လိုက်တာဟာတိတ်ငှက်ကလေးကပြောတာနော်မမီးရဲ့တဲ့ဒါကသူ့လိုဖြစ်ချင်လိုက်တာတဲ့ငှက်တည်းရဲ့မရင်ဖြစ်ချင်လိုက်တာတဲ့အဲ့တော့အဲ့ချိန်မှာပဲတိတ်ငှက်ကလေးတိတ်ငှက်ကြီးကအောက်ကိုအစာရှာနေနေကြည့်တော့အဲ့ဩသွားတယ်ချက်တည်းရဲ့ချမ်းမှာတိတ်ငှက်ပေါက်ကလေးတကောင်မြင်တော့ဟာသိင္ကကဘာဖြစ်လို့ကြက်တွေကြားထဲမှာနေနေတာလဲဆိုသဆင်းမိမိတဲ့ဟင်အောင်နဲ့မင်းဘာလုပ်နေရလဲဆိုကျွန်တော်ကကြက်တဲ့ကြက်ဆိုတော့ကြက်တွေကြားထဲမှာပဲနေတာပေါ့တဲ့ဒီတော့သိင္ကကပြောတယ်မင်းอ่ะကြက်မဟုတ်ဘူးတဲ့သိင္ကတဲ့မယုံရင်မင်းအတောင်ကိုဖြတ်မယ်ပြန်ကြည့်တဲ့အဲ့တော့သိင္ကကလေးကပြန်ကြည့်တယ်ကောင်းငင်မရောက်သွားတယ်အဲ့တော့ကျမပြောချင်တာကကျမတို့အားလုံးကသိင္ကတွေဖြစ်နေမွေးလာခဲ့တာကျမတို့အားလုံးတိတ်ငက်တည်းဖြစ်နေမွေးလာခဲ့တာဒါပေမဲ့ကျမတို့ကိုယ်တိုင်တိတ်ငက်တည်းဆိုတာမိနေတာဒါကြောင့်ဒီနေ့ကနေစပြီးတော့ခုနှစ်ခါလဲရင်ရှစ်ခါထဖို့အတွက်ကိုယ့်ကိုယ်တိတ်ငက်တည်းဆိုတာလုံးဝမမေ့ပါနဲ့လို့တိုက်တွန်းရင်းနဲ့ကျမတို့မြန်မာနိုင်ငံကကြိုးစိုးနေပြီဖြစ်တဲ့အကြောင်းပြောရင်းနဲ့အမိကုန်းချုပ်ပြရစီရှင်ကျေးဇူးများတင်ပါတယ်